ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော့တွင်14 ရက် 1 လ 60 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်စန္ဒယဟန်အားဒိဋ္ဌိခွာပေးပုံတရားတော်ဉာဏ်ဆိုတော့ကြားကြည့်ကြပါလိမ့်ဘုရားကဘုရားဥပ္ပဆက်တော့ဒီရဲ့ဆက်ပြီးနောက်ကနေဒီကာလလိုက်ပေါ်ရတော့မောင်ဆန်ဆိုတော့ကြားကြည့်ကြတယ်အဲ့ဒီမောင်ဆန်ဟာတရားတော်မှာလေသာဘတ်တော်ဆိုတော့ဘုရားကလည်းမှတ်ကြပါလိမ့်သာဘတ်တော်ဆိုတာအတူတူတမျိုးပဲတနာရီပဲတစ်ချိန်မျိုးကြတယ်ဘုရားနဲ့ဘုရားနဲ့ဒီပေါ်ရာတွေပြီးတော့ဘောဓိတွေမြတ်တွေအားလုံးပဲဗျာအဲ့ဒီခေါ်တဲ့ပေါ်မှာကဟာနောက်ဒီကောမှမင်းရအတန်ဆောင်ကအတန်ဆောင်ကဘယ်လိုလဲဟိုမာကြီးဝမ်းဆောင်ကရင်းလူကြီးဖြစ်တယ်နောက်ဆုံးကြည့်လူငယ်လို့ပြောလို့ဒီကရမ်းဖြစ်တယ်ဒီကရမ်းဖြစ်လို့ကနေတော့ဒီကကုသဇံရှိသေးတယ်ဝိပဿနာကမလုပ်ရဘူးလုပ်တဲ့ဝိပဿနာကလုပ်တယ်လုပ်ပါတယ်လုံးပုံရတော့တွားကဒိဋ္ဌိမရှိသတ္တရာဒိဋ္ဌိမကျဆိုရင်အနိစ္စရှိတယ်ဒုက္ခရှိတယ်ရှိတယ်ဖြစ်ရှိတယ်ဆိုရင်ကတော့တတ္တရာလို့ရှိတယ်။ဒါမှဒီကဒီလိုလက်တံတန်ဆွန့်ဒီလိုတော့ဒီလိုမျိုးဆိုတော့မဆွန့်အောင်ဘူးဘယ်လိုမဆွန့်ကြလဲဆိုတော့ဒီကမှမှသင်္ဃဝတ်တဲ့သံဃာတိတွေရှင်မေကလန်တွေကလည်းရရနဲ့ရာဇီကြီးတွေပေါ့ဗျာအဲ့ဒါဝင်နေသူကမရှိစမ်းဖြစ်တယ်ဘုရားကဒီကလိုက်တယ်လို့ဘုရားဖြစ်ရတယ်ဘုရားဖြစ်ပြီးအမြင်ခုစားတာဒါကြီးတို့ကမေကလန်တွေကအမြင်ခုစားတယ်လည်းရနဲ့သူကဘုံကြီးတွေနေလို့ဘုရားကဒီကြောင့်ဖြစ်ရတယ်အောင်မလို့သူကမန်တဲ့တယ်ဒီလိုလိုပြောသံဃာရံငလို့လို့ဆိုရင်သူကသီလပူလဆောင်လာအောင်ဟာပေါ့ဗျာ။ဒါမှဘုရားဆုံးမတယ်။ဟေးဆန္ဒရံလို့တဲ့ဆန္ဒမင်းဒီလိုပြောနေဒါလည်းပုဂ္ဂိုလ်ကမေတ္တာမျိုးကအမှန်တရားကရုဏာအကြီးတဲ့ပုဂ္ဂိုလ်သူတို့ကမြင်ပြီးလို့သိခံနိုင်တဲ့ပုဂ္ဂိုလ်တွေကမြင်ပြီးတော့မြင်ရှိမြင်ပြီးတော့ဘာမှမဆိုမြင်ပြီးတော့ကံလိုက်ရမြင်ပြီးတော့ဘာမှမဆိုအဲ့ဒီလောက်သိခံနိုင်တဲ့တတိရှိတဲ့ပုဂ္ဂိုလ်တွေမင်းကစောင်းတာနှောင်းတာနဲ့ကစောင်းတာမလုံးနေနဲ့ပြောတော့မဟုတ်တော်ကြပြီးပြောတယ်ဉာဏ်ကဆက်ကောင်းရှိနေတာပဲမရဘူးရင်းနေလားဒီလိုခေါ်ရလာတာဒီမှာတို့ကဓာတိပုဒ်ကမောက်လာနေလို့ဆိုရတာဒီလိုကြီးပြောနေတာဆရာကဒီလိုကလေးကစမ်းတော့မင်းတဲ့ကွာကငါရှိရင်ပြတ်မဲ့ပုဂ္ဂိုလ်မဟုတ်ဘူးဘုရားကငါရှိရင်ဒီမရှိဘူးတဲ့အဲ့ဒါငါရှိမှာပဲသူပြတ်မှာပဲတဲ့အခုကမှန်တဲ့နေတယ်မာနခံနေတယ်မာနအပ္ပဒိစ္စမာနရှိနေတာမျိုးကငါ့မှာဘာလို့ဆက်တရားဖြစ်သံဃာကကျေနေတယ်ဆိုတော့မသိကြလားအဲ့ဒါနဲ့တော့ငါဘုရားပြိဋိဘံဆိုရင်သူဇင်္ဂံထားပါညာနာအမိန့်ထားဖို့ဇင်္ဂံဆိုတာဒီကနေ့ဘာမှမပြောနဲ့ဘယ်လိုတရားမဟုတ်တဲ့နေဆိုမပြောနဲ့ဆိုတော့ဘုရားကပြိဋိဘံဆံသွားတာသူဇင်္ဂံအမိန့်တော်တိုင်းဉာဏ်နာကဘုရားဆရာပြောရဆံရဆိုတဲ့ပုဂ္ဂိုလ်နှိမ့်ချက်ကျမ်းတယ်ဘုရားဆရာပြောရဆိုပြီးတာကဇင်္ဂံထားလိုက်ပါရောအဲဒီဒီလိုလုံးကြီးကဇင်္ဂံထားလိုက်တာဒီဆိုးလို့ဒီကဒုလက်အဲဒီကနေမှထားပြီးကြွားပြီးစကူဒုရလာတော့ဘွားလည်းမရှိဘူးပြိဋ္ဌာန်စံရတော့မှသူကသာဝတိရောက်ပြီးသာဝတိရောက်သာဝတိမှနေပြီးကြလာဟိုကျနေသူကြောင်းနေသူတကားသူတကားသူကြီးတန်တော့အိတ်ကလေးလေပြီးကြလာရှင်သွားတော့ဒီကောင်ကြီးပြတ်မသွားနဲ့ဆုံးမကြပေါင်းဆုံးမကြပေါင်းအော်ရဟုတ်သူကတန်ရရအားရဖြစ်အားရဖြစ်တော့တန်ရရပြီးဆိုကြပေါင်းဆုံးမပေါင်းကျန်ကုန်ရပါအောင်ဆိုတော့ဩဒီတန်ရရလာပြီဆိုတော့တရားနဲ့ပြောရမှာပဲတရားနဲ့ပြောရမှာဒီလိုဆုံးမကြပေါင်းတာအောင်ကဘာအားထုတ်ရမယ်ဆိုတာသာယုပါမိစ္ဆံဝေဒနာမိစ္ဆံသင်္ညာမိစ္ဆံသံဃာရမိစ္ဆံဝိညာဏမိစ္ဆံကယုပါဒုက္ခယုပါမတ္တဒုက္ခဆံတာဝေဒနာမတ္တမှာအနိစ္စမမတ္တဟောသာဝေဒနာရမိစ္ဆံသောဝေဒနာမတ္တဟောဆိုလိုက်တော့ဒီလိုကမှဘာလို့ဒီနှလုံးသွင်းကြည့်တယ်တဲ့ဒီလိုဟောတာနှလုံးသွင်းကြည့်တယ်နှလုံးသွင်းကြည့်လို့မဲ့လေသူစိတ်ထဲမှာ
ခန္ဓာချင်းရင်းရုပ်သိမ်းတဲ့နိဗ္ဗာန်မပေါ်လာဘူးဘောကြအနိစ္စရဲ့အနတ္တရဲ့ဒီနှောင်းကမှာပဲခန္ဓာချင်းရင်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုသိစိတ်ချင်းတစ်ခါမပေါ်လာဘူးကြအဲ့တော့သိစိတ်ချင်းကအောင်းလို့ဒီကိုယ်တော်ကိုဟောတဲ့တရားနဲ့တော့သူမကြိုက်ပါဘူးဘယ်လိုဖြစ်လဲအဘိဓမ္မာတရားမဟုတ်သူကဝိပါမုဇံဝိပါမတ္တအစရှိနေဟောလိုက်တယ်အနိစ္စနဲ့ငတ်တယ်ဆိုရုပ်ရောငတ်တယ်ဝေဒနာပညာသင်္ခါရနဲ့အနတ္တဒါပြန်အနတ္တဆိုရင်ဘာအာဟုလို့ဒီလိုသွားဒီကြအနတ္တကိုဟောနေလို့ဆိုတရားကိုကဘာရှိတယ်သူဆိုတော့အာဟုကိုရှားနေပြီအဲ့ဒါအတ္တကိုသူ့မှာရှိသဘောကျလားဒီလိုဟောတော့မှန်မှန်လားဒီကံကံဝေဒနာကံပညာကံသံဃာရကံဝိညာဉ်ကံအနတ္တကိုဟောလိုက်ဟောလိုက်တော့ဒီအနတ္တတရားရင်ကတော့ဒါတွေအနတ္တဆိုလို့ရှိရင်သူဘာသာအားကိုးရမှာလေဒီလိုဆိုအားကိုးရဆက်ပြီးတော့ဆိုတော့ဒီကသင်္ခါရကြီးဓမ္မတော့အားကိုးပြမှာကိုကြောက်မကြောက်ဘူးလားဒါကြောင့်အားကိုးပြမှာကြောက်တယ်ဆိုတော့ကဒီနည်းဓမ္မတော့သင်္ခါရကြီးတော့ဘဝပြတ်မှာကိုကြောက်တယ်ဘာကြောက်ဘာကြောက်ဘဝပြတ်မှာကြောက်လို့ရှိရင်ဘဝခံတာသူကြောက်တယ်ဆိုတော့သတ္တရာတွေရှိဝိညာဉ်ခံတယ်ဘောလားဝိညာဉ်ဘာခံလဲအဲ့ဒီဒိဋ္ဌိခံတယ်မရတရားကမှန်ပါရဲ့ဒီကဘဝပြတ်မှာဆိုရင်ဘဝခံနေတာသဘောကျတယ်သတ္တရာတွေခံနေလို့မရဘူးဒီကောင်လုံးနေတယ်နောက်တော့ဘာဓမ္မတွေလုံးနေတာခင်ဗျားတို့ကဘဝဆူတောင်းတဲ့ပုဂ္ဂိုလ်ကြတော့ဘယ်တော့မှမရတော့ဘူးမဟုတ်ပါဘူးဒီဘဝပြတ်မှာလို့ကြောက်တဲ့ပုဂ္ဂိုလ်တော်မှရသေးရလားခင်ဗျားတို့ဘဝရှိတော်တယ်လူတွေမှပြည်လူဘဝမှာကအကျဉ်းခံကြရရဆိုတဲ့ပုဂ္ဂိုလ်ကဘယ်တော့မှမရဘူးသိတယ်သဘောပါလားဆိုတော့ဒီရောကခင်ဗျားတို့ဘဝရှိမှတရားလွဲတာဟာအတော်ကြီးရှိတယ်ဒါကြတဲ့ဟာအရာနဲ့ရင်းနေတယ်ဘုရားကြီးကဓမ္မထောင်မှာလည်းပြောတယ်ဒီဘဝဆူတောင်းနေတဲ့ပုဂ္ဂိုလ်တွေအများကြီးပြရမယ်မတွေ့ရဘူးလားပြရဒီမှာဒီရင်းခံစားခြင်းအဆုံးစုံမပေါ်ဟာအကျဉ်းကြီးရံသားနေတဲ့ပုဂ္ဂိုလ်တွေတော့ဆုံးမှာလို့ရနော်အကျဉ်းကြီးရံသားနေတယ်ဆိုတော့နောက်မှလည်းဒီကျဉ်းကြီးထုံးမှာဆိုတော့ကြတာဘာမှမတော့ဘယ်တော့ဆုံးမှာမဆုံးအောင်လည်းခံစားရပြီလို့ပြောလိုက်တာတော့ဟုတ်ဒီလိုကမရဘူးလို့ရအဲ့ဒီလောက်အရေးဆိုးနေတဲ့ပုဂ္ဂိုလ်ဒုတိယကခင်ဗျားတို့ဘဝကလည်းဘဝကိုဒီမှာဘဝအကြောင်းငါပြောနောက်ဘဝဆိုတာကိုသွားရငါလက်ဖြစ်ပြီးတော့လက်ဖြစ်ပြီးတော့ကဆက်ကနေနေလို့လက်ဖြစ်အဲ့ဒီလက်ကငါဘဝမရှင်းဘူးဘဝမစိတ်ကြငါမရှင်းဘူးတော့ဒီအကျဉ်းရှိတောင်းတယ်ဘယ်ဆက်စိတ်ကလောက်ပါလားမဆက်စိတ်ကလောက်ပါလားအဲ့တော့ဘုရင်စိတ်သွားလောက်တာဒါပြအရေးတိုက်တာဘာလို့ကြာညာကလေးဘာပြောရအောင်ရှိဘူးသဘောပါလားအဲ့ဒါငုံမရောသာဆိုးတယ်မှတ်လို့ခမ်းပါဟုတ်ဘူးလားငုံမရောသာဆိုးတယ်လို့ဆိုပြီးဘဝတနာရှိတယ်ဘဝတနာရှိဒီပန်းဒီသမီးမခေါ်ရဘူးဝင်မှာတကယ်ကြီးသိသေးမှမတူဘဲနဲ့ဘုန်းကြီးဒီလိုကြီးရမှာဘုရားဒီကားရဲ့သမီးရဲ့ကြီးရဲ့ဆဲဖြစ်ပုံကျိုးကနတ်လူလိုကနေကျိုးကဖုန်ကမှုဖြစ်ပုံရောက်ကြည့်ရအောင်ဒါရီဆုံးမနိဗ္ဗာန်မှာမယ်ဆိုတော့မြင်တော့ဘူးပေါ့ဗျာဒါကကျိုးကမြောက်ကျန်ကျိုးကရှိကျန်ကျိုးကငါးဖြစ်နေတယ်ဆုံးမနိဗ္ဗာန်မှာဆိုရင်လည်းမဟုတ်ဘူးဘဝကမှာဘဝဆိုးအဲဒီမှာရှင်သန်ကဘာဆန်းနေတယ်ဆိုတော့ရင်းနေလားဒီလိုကတော့ဝိပဿနာဆိုဝိပဿနာတံဝေဒနာဥစ္စာဝေဒနာမတ္တသံဃာဝအနိစ္စအနတ္တကိုဟောကြဒီအခုအနတ္တဖြစ်နေဘာဖြစ်နေဆိုတော့ဒီလာပြလိုက်ဘာဖြစ်နေလဲဆိုတော့သူကသံဃာဝနဲ့ဥစ္စာပြောနေပြီသိကြတယ်မကြောက်ဘူးလားကြောက်သံဃာဝနဲ့လက်လက်သွားဒီလိုကဘယ်နဲ့ဖြစ်သွားတယ်ဆိုတော့သံဃာဝမှာလက်လက်လို့ဆိုရင်ပုတ်တိုင်းလို့မတော်ဘူးလို့ကြားတယ်မြောက်လို့
我们澳门下过了，你讲说，我们说的，我那里从哪来听着的是吧？不好了，我讲后边的好的是呀的啥？慢慢那个，自家按照东西，拿不起的。不是的，好的，按照东西呢，到不了东西，细腻的，怎么样？这样慢慢能出去。我讲了吧，按照东西呢，按照东西啊，哪分都往领导的都那到行，哪分都往那是的，按照东西去。哪个按照往那是的，这个东西来去，没事的。那这个东西呢，按照东西，如果这个东西去来了。我讲过，那家伙那个地方，哪个没说的，那个他们觉得嘛，没人进去来的，我才搞了嘛，他们村里头真的没讲，他们没了。你觉得我好了的，阿拉爸的啊，干这的那个，参加不了去的是吧？包里的，我妈来了，都按照的没对没讲嘛，对吧？差不，按照的你谁没来行？哪个家人没来行？我他妈那个家是什么事？哪是呢？我讲了，那个人嘛，没讲干过的，不要不认出来行不行？这个的行，按照的行，这个的行，按照的行，怎么着了？我讲了。反正有几家这样的说他从人家这个多的，多的了，哪个好了？有几这样的，我讲，有几抽的那个人的车，那就不得问题。我讲抽的那个人那个哪了？哪去嘛当你呢？有几个人，那个哪个？有几吃不来这个，有几吃不来这个，没主意。前面说了那样多了，我讲，反正那样虽然那个真全部那个，这样的，我这个那样呀，把那车在里叫他分个当你，你这个上面的这个什么弄家的无所谓的，那个我这个这个些呢，我他妈没有就从那上。我们说你原来有哪里出来？哪里来的？我说很好看。我讲这个，这个是这个这个他们那个高大的是，根据这个没啥叫八大招。我到现在到这个根据这个，根据这个我这个来说的，人家这个来的，没啥叫没啥的，八大招许多不够啊的，你说吧，你讲没啥呀？慢慢的是要说，看这个那个都把它年轻。一讲讲，咱们这个确认一讲，一讲讲呢，一讲的年轻一些，这个是你的不够，还接下来个年龄人，哪个人好一些？在巴黎了，我没在巴黎了。这个是你的不够，接下来个这个没讲的，然后接下来个是4年的，哪个人好一些？接下来个没对人了，早早上去那个哪跑了？早早上没对人了，早早上对人了哪跑了？早早上没对人了，哪对人了？哪没对人了，哪去了呢？这是流人了，这是流人了，说他不讲，俺有几句，俺有几句话他妈的。我讲了，俺有几个说他的，你这个这个有几类型，看看，一般的在那个有几类型，一般类型那个听到这个，都上班你那个，我们下来就下来，对方慢慢会开始的，这样嘛都开始慢慢了，这是有几个，咱们是人家讲讲的这个别的是那个有几个事。这么好讲的，这么呢？这么这个一个人呢，有了，然后有的人自己分教的，先上班嘛，自己没就行。有那个，你家里自己来的，那家里自己来的，自己来他家里先行的。因为这那家说的先，这个买酒了嘛，他开的飞机也问完了，那还不要买的，还问完了对吧？
ဘာလို့ဒီမှာတော့ဆိုဘယ်ဟာကိုရမှာလဲဆိုတော့ဒီအာရုံချဘူးလားအာရုံပြည့်တော့မှမကြောက်ဘူးလားကြောက်တယ်လို့ဆိုရင်ခံရတာကိုကြောက်နေတယ်ဘာမှတက္ကရာသိရှိခံရတာကိုတက္ကရာသိရှိထားပြောမလားဒါပြန်ဘာလို့လဲအဲ့ဒီဒိဋ္ဌိရှိနေတော့ခဏကအင်္ဂုတ္တပါဠိတော်ကဘယ်နဲ့ပြောလဲအကျဉ်းပုဂ္ဂိုလ်ဒိဋ္ဌိရှိသို့ပုဂ္ဂိုလ်သိစ္စာတွေကသိလို့နေတယ်ငါဘုရားကတော့မှမဟုတ်ဘူးဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်သိစ္စာတွေကသိလို့နေတယ်မဟုတ်ဘူးဟုတ်လားသိစ္စာတွေကဘယ်သိနေလဲဒိဋ္ဌိပါရင်သိစ္စာတွေကမှမသိနိုင်ဘူးဒိဋ္ဌိဆိုတော့လောဘကကံဒိဋ္ဌိကကံရိတ်တံဆိုတော့လောဘနဲ့ဒိဋ္ဌိပြောနေတယ်ဘာလို့လောဘရှိတဲ့ပုဂ္ဂိုလ်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တရားဓမ္မကိုသိစ္စာသိနိုင်ရလားသိစ္စာသိရင်လည်းဒီလိုရှိကြရမယ်ပြောမလားအဲ့ဒါကိုထောက်ကြည့်တော့မှခန္ဓာတော်မှာဒိဋ္ဌိပြည့်စုံရေးဟာအလွန်ကြီးနေတာလားဆိုတော့ယနေ့တရားတော်မှာသိလို့လည်းမှားမပြရသေးဘူးခင်ဗျားတို့တမရီရာပြည့်သွားတော့ဒိဋ္ဌိမရှိရသေးပါဘူးမရှိရသေးအကြီးကြီးကမှသိရသေးတယ်ဒီမောင်ဆန်ဆိုတော့မောင်ဆန်ဆိုတဲ့ပုဂ္ဂိုလ်ကြီးကဘာဘလုံးလောင်ဆန်တော်ဒီဟိုကိုယ်တော်ကဟောလိုက်ကြဒီရုပ်တွေမှာဟောတာရဲ့ကံကစီရမိကမမြင်ဘူးလို့သူကိုယ်တိုင်လောင်ဆန်ဘာမပြစ်ကြဘူးသိဘာလို့ဒီပါလဲညာဟောတက္ကရာတို့ကြီးတဲ့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိသဘောကျအဲ့တော့ဒီစိတ်ကမှဒီကိုယ်တော်ဒီကြောင့်ပြစ်ကြံနေပြီဒီတရားကပြေလို့ပြတာတယ်တဲ့ယုံမတယုံနေသောယုံမတဝေဒနာနေသောဝေဒနာနဲ့သိသိတာတယ်သိရင်ဒီနှောင်းရင်းကြည့်ရတယ်နှောင်းရင်းလို့ဘယ်တော့မှနိဗ္ဗာန်မြင်တဲ့တရားမဟုတ်ဘူးဒီသိတဲ့သူသိတာမဟုတ်ဘူးရသိတဲ့သူသိရလားဟောတာကတော့အမှန်မှန်ဟုတ်လားမှန်ပါရဲ့မှန်ပါများတယ်လေသိစိတ်ကပြန်ပြီးတက်လာတာသူသိတယ်ဟုတ်ကဲ့အကုန်နောက်ကဆိုဘာသိနေလဲဘာကိုရုံးဆိုတော့ဒီအာဟုဆံနေတယ်အဲ့တော့ဒီအကြီးကိုမလို့ကျင်ပါဘူးမလို့ကျင်ပါဘူးဒုက္ခဒုက္ခကြီးကမှန်မှန်သွားတော့လို့ဖြစ်လာလားဘာကိုရုံးကိုအာဟုဆာတာလားအာဟုဆာတော့ခန္ဓာကြီးရဲ့ပုဂ္ဂိုလ်ကြီးခန္ဓာအာဟုမှာဆင်းရဲလို့ပဲတားရမြားတွေနဲ့အားပေးတယ်ငါကကြမ်းပါပါဘူးကမင်းပါဘူးကြောရှိကြတယ်ဘယ်နဲ့ပြောကြပြောရလားဒီခန္ဓာအားကိုတော့ပေါ်မလာဘူးလားမင်းလည်းတော့ကိုယ်လည်းကြောင်းမှာလို့ဒီမဟာကကြောင်းဒီကကဒီစာဝတ်တော့သိရှိနေပါဘူးရဲ့ရှိသိချမှာပေါ့ဟုတ်ပြီလားမတူတဲ့ဒုက္ခမှာဒီအာဟုဒီရောရဒိဋ္ဌိရင်တော့တဲ့နေတာပေါ့မတော်ဘူးလားဘာကြောင့်ဒီမှာမပြောတယ်ဆိုတာကိုဘုန်းကြီးကြားတယ်ဘာမဟုတ်တဲ့လားကောင်းကြောင်းကြောင်းကောင်းပြီပေါ့ဆိုတော့မရှိဘူးခြောက်တယ်တကယ်ကြအဲ့တော့ပြောတာဆိုတယ်ပြောထားတာလို့ရှိသေးတယ်ဆိုလို့ဒါကခေါင်းမှန်ခံရအဲ့ဒါဒိဋ္ဌိပါဒံဖြစ်တယ်ပြောမလားဒါတော့ဒိဋ္ဌိကဒိဋ္ဌိဥပါဒံကဆွဲလန်းဒိဋ္ဌိပါဒံဥပါဒံဆိုတော့ဖြစ်လို့ရတယ်ဟုတ်လားဒါကြောင့်ချင်းချင်းခေါင်းကြတယ်တရားကြတယ်တဲ့ဒိဋ္ဌိပါဒံမေးကြမင်းကြီးလားဒိဋ္ဌိပါဒံဆိုတော့ချင်းချင်းခေါင်းကြရငါတို့ရဲ့ဆိုရဆိုတော့ချင်းချင်းခေါင်းကြဒိဋ္ဌိပါဒံကလာတာမင်းကြီးလားချင်းချင်းခေါင်းကြဘာကလာတယ်ငါတို့ရမန်မာကြည့်တဲ့ကြတော့လည်းဒီကောင်ကပြောတာနော်ယုံကြည်သလားငါတို့ဘာကပြောအမလို့အတန်ကဒိဋ္ဌိရဒိဋ္ဌိပါရမပြောတာဘုံဘုံကပြဆိုတာဒိဋ္ဌိပါရမပြောတယ်ဒိဋ္ဌိပါရမပြောတယ်ဆိုတော့ဒိဋ္ဌိပါရမဆိုတာမေတ္တာဘုဒ္ဓနိဗ္ဗာန်ပါဘယ်အချိန်မှာသုံးကြလဲဆိုတော့ခင်ဗျားတို့ကမုတ်ထားတဲ့ငငယ်ရှိတဲ့အချိန်မှာသုံးတယ်ခင်ဗျားတို့ကမုတ်တာဗျာခလာသမုတ်တာဟုတ်ကြလားရင်းကြီးကကိုယ့်ဟာကိုအယူထားတိုင်းမှာဆိုလိုက်တာတော့ဗျာဒီလိုကဒီရောက်တာတော့မရဘူးလားရောက်တာအဲ့ဒါခင်ဗျားတို့ကတော့ကိုယ်တော့ကြီးလာတော့မိခင်ထားတဲ့ညီမတွေကဘာကိုမြင်ကြမှာလဲတကယ်ကြလားဒါတော့ဒိဋ္ဌိပါရမလို့တက်ဆက်ကောင်းသက်ခံပါလိမ့်နိဗ္ဗာန်ကဝိနည်းနတ္တတွေရဟန်းတွေကဟောသူရရလားသူရှိကြတဲ့အနိစ္စနတ္တတွေရှိကြတာနိဗ္ဗာန်မပေါ်လာဘူး
မပေါ်လာတဲ့ဒီမှာသူတို့ကကြံကြံသွားတယ်ဒါဒီအားကိုးကြံရှိဘယ်မှာအားကိုးမှာလဲလို့ပေါ်ပေါ်လာတယ်ကျင့်မလားဆန္ဒခင်ဗျားတို့ဒီလိုပြောဆန္ဒဒီအထုတ်ကြည့်ပါတယ်တဲ့ဒီဟာကိုအခုနတ်ကဆိုဘယ်အားကိုးမလို့အဲ့တော့ဒီအာဟုဆောင်တဲ့ပုဂ္ဂိုလ်ဒီပြောက်ဆိုတော့ဒီစေလာမှုပြတ်ကြလားမရတော့ဒီဒိဋ္ဌိပါဒံကဆက်နေလားဘာကြောင့်လဲအတ္တဝါဒီပါဒံနဲ့ဟုတ်တာဒိဋ္ဌိပါဒံကိုဟုတ်တာပဲဆိုတော့ရင်းကြီးဒါကြောင့်ဒိဋ္ဌိဖြစ်နေတယ်ဒီမဲ့ဆိုရရမရတော့သူစိတ်ကဒီကိုယ်တော်ဟောတဲ့ဉာဏ်နဲ့ဒီမဲ့ဆိုမရနိုင်ဘူးဒီကိုယ်တော်ကဘယ်တော့တော့ဒီနားလို့အမလေးနန်းတန်ကြလိုက်ပြီဘယ်တော့ဒီမှာလဲရုပ်နေရုပ်နာတဝေဒနာနာတအဲဒါကိုကံကအနိစ္စသဗ္ဗေဓမ္မာနာတဘုရားနားလဲလို့ပြောနားလဲလို့နဲ့လဲခန္ဓာချုပ်ငင်းရတဲ့နေကပြညာနဲ့မပေါ်လာဘူးဒါယုံကြအဲ့ဒါတရားကမမှန်လို့လားသူ့အစွဲမပြည့်လို့လားဒီကဒိဋ္ဌိပါဒံရှိနေတယ်သဘောပါကြဗလားဒီစွဲကဘာပါလဲဒိဋ္ဌိပါဒံရှိကြတော့ဒါဖြင့်ဒီပုဂ္ဂိုလ်ကဉာဏ်နဲ့ဝတ်နေသေးတယ်ခဝါးကလည်းဖားတတ်တယ်လို့ဖြစ်ပြီးတော့ဒီဘဝလည်းစိတ်တန်းလာတာအထဲမှာတစ်ချက်ဝင်ငုံငုံတစ်ချက်ဝင်ပါပြည့်နေတော့မှဥပါဒံမှတ်ချက်ဒိဋ္ဌိပါဒံမှတ်ချက်နေတယ်ယုံကြည်လားဘာမှတ်ချက်ခင်ဗျားတို့နိဗ္ဗာန်ဆိုတာကဒိဋ္ဌိနဲ့ရေးတဲ့ဒိဋ္ဌိဖြစ်ဖို့အရေးကအရှိဆုံးမှာကျန်လားနိဗ္ဗာန်ရဲ့ရှင်ဒိဋ္ဌိဖြစ်ဖို့အရေးကအရှိဆုံးမယုံကြည်သောတာပန်ဖြစ်တော့ဘာယုံတော်ရတယ်ဆိုတော့ဒိဋ္ဌိယုံတော်ရမလားဒိဋ္ဌိဆိုတော့ဘာဖြစ်လဲသောတာပန်ဒိဋ္ဌိမတော်ကြောင့်ဝိသုရှင်ဒိဋ္ဌိဆိုတော့ဒီလေးပါလားဆိုတာငယ်သေးတယ်ဘာလို့ပြောနေကြလဲတို့အလုတ်ကိုရှင်းထားလို့ရှင်းရင်ဒိဋ္ဌိစိတ်ကြလို့ရှင်းထားဟုတ်လားဒါကြောင့်တနေ့ကဘုန်းကြီးလာပို့တဲ့ဓမ္မတွေပြောရတယ်ခင်ဗျားတို့မြေကောင်းမှာရင်ရှိတာ300နောက်မှသွားယူပါဒီပြောလားဒါလည်း300နောက်မှသွားယူပါဆိုမြေကောင်းမှာအရင်ကပြတဲ့300သွားယူမယ်ဆိုရင်လမ်းနေတယ်မရဘူးမြေကောင်းမှာလမ်းနေဆုတ်တယ်ဘာကြအဲ့တော့မြေကောင်းမှာရင်ရှိမှသွားယူလို့ရှိရင်ဒီကောင်ဖြစ်နေအဲ့တော့ဒိဋ္ဌိကမြေကောင်းဒီလိုကောင်းကလေးဟာနောက်ရေးထားတာဘာကြဒီမြေကောင်းမှာကခင်ဗျားတို့အပေချမှာဒီမှာနောက်မှလောက်ပါအပေလေးကလောက်ပြီးမှဝိပ္ပခါရလို့ကြောက်ရရှင်းဖို့နေဘာကြဒါရေးပြီးတော့ရှင်းထားပေါ့ရေးမရှိတာခင်ဗျားတို့ကြီးမှပြညာလို့ပြောချင်ပြောဆက်လိုက်တော့ဖြစ်ဟုတ်လားနေတော့ဥစ္စာဘူးအမေအနေနဲ့ဥစ္စာကြီးမှပြညာဆိုတော့မတကယ်ကြီးတာဒီကျောင်းကလည်းမမြတ်ကြီးဘူးလားဆက်လိုက်တာကြီးမှနေတိုင်းသာကြည့်ပြောနေတိုင်းမှာကြီးမှကြည့်နေတော့ကြောက်ကြမြင်လို့ရတယ်ကြောက်ကြည့်တော့မသိဘူးအဲ့ဒါကတော့ရှင်းမှရောင်းနေတယ်ဆိုတော့အမြင်ရောမှန်ရလားဒါကဒိဋ္ဌိကြောင့်မို့လို့သိတာဒါဝင်လို့ရှိရတယ်နောက်ကောင်းရမှာဒီလိုလိုလဲနေကြတယ်ဆိုတော့ကိုယ့်ကိုယ်ကိုပေါ်ကြဘယ်လိုလဲရှင်းပါလဲရှင်းနေလားအခုတရားမှလာကြတဲ့ဓမ္မတွေအားလုံးပါဘုန်းကြီးတို့ရင်းချပေးတာပေါ့ရှင်းတော့ကြာအကုန်လုံးနေကြတယ်လဲလားဒါရရင်ဒီကလည်းဘာကုန်တောင်းဘာကြကောင်းပြီဒါရင်ဒိဋ္ဌိမကျိတ်လို့သင်္ခါရကိုယုံကြည်တာလားဒီဟာဒီရဟန္တာတွေဟောတာဒီပါဏတ္တဝေဒနာမတ္တလားဝိညာဏမတ္တဟောတယ်ဟောသူကြည့်ကြည့်လို့ဒီခန္ဓာကိုယ်ကြီးကြည့်ကြည့်လို့တော့သူဟာကဒီဟာကိုမြင်ရတဲ့ဆိုဒီဟာကိုမရှိတာပြင်းမလို့ဆိုတော့ပြန်ပြန်လှည့်ပြန်ပြန်ဟောတော့ဒါပြန်ပြန်လာကိုဒီချက်ဘာကြခန္ဓာ၅ပါးစံပြရမှာခန္ဓာ၅ပါးစံပြရမှာကိုဒီကြောက်ပြီးကြတာနေရဲဆိုတော့ခန္ဓာ၅ပါးမှာဒိဋ္ဌိပါဒံရှိရှိတယ်ဒိဋ္ဌိပါဒံရှိလို့မရဒီအောင်ပြောဗလားသံဃာမိဂ္ဂမရတာဝန္တာတွေဟောရနေမရတာဘာကြောင့်လဲ
ဒုက္ခနာတော့တားတာဟုတ်ကလားဘုရားနိဗ္ဗာန်တားမယ်ဒီလိုပြောကြဆိုဒုက္ခရတားတယ်ဘုရားမလားဘာဓမ္မတွေဘာတားပါလဲဒုက္ခရတားတယ်ဆိုတော့ကောင်းကျင်납ဗလားဒါမျိုးကလည်းဒုက္ခဖြစ်ကြတယ်ဒုက္ခဖြစ်ကြဆိုတော့ဘာဓမ္မတွေဒုက္ခရဖြစ်ဖို့အလွန်ကြီးရှိဒုက္ခဖြစ်နေကြံတော့ဘာဓမ္မတွေဘုရားရတယ်ဒီမှာကျေတော့ဒုက္ခဖြစ်ရတာမယ်ဆိုတော့ဘုရားတော်ကလမ်းရှင်းရတယ်ဒီဘုရားဖြစ်လို့မရဘူးဆရာတို့ကရှင်းနေတာကိုသိရရှင်းပြီးတော့ရှင်းပြီးမှဖြစ်ကြတော့ဒုက္ခဖြစ်တယ်မယ်ဆိုတော့ဘာဓမ္မတွေဘယ်လိုလုပ်ကြကြလဲပြိဿကနုကမပြရင်ဒုက္ခဖြစ်နေရရှင်းလားပြိဿကနုကမပြရင်အဲ့တော့ဘောဓိဝါနာမဘုန်းကြီးတွေကပြိဿကနုကမပါတယ်ကြာပြိဿကနုကဆက်ဆံမပါတယ်ကြာဆိုရင်ဒါဘုရားမကြိတ်တဲ့တရားကြီးမှဘောကြဘောဓရင်ဒီကထားလိုက်တာတော့ဒီဝါနာအဝိဇ္ဇသင်္ခါရဆိုတော့ခင်ဗျားတို့ဒီကဒီဝါအစဝိညာဉ်အစမစဘူးလားဘယ်လိုဝိညာဉ်ကမစဘူးလားဝိညာဉ်ပြီးတော့နာမ်ရုပ်သာလာရောဟတ္တဝေဒနာသနာဥပါဒာကံဟုတ်လားဗျာဒါဒီကတော့ပုံမှန်မဟုတ်ဘူးဒါမျိုးဒီကတော့ဇာတိဆိုတာမရဏဆိုတာဓမ္မတွေဒီကတော့ထားပါတော့ဝိညာဏပြုဆိုတာဘယ်နဲ့ဆိုကြနာမရူပဝိညာဉ်ကဘာဖြစ်လဲဘောကြဘူးကောင်းပြီဒီဝိညာဉ်ကနာမ်ဖြစ်ဝိညာဉ်ထုတ်ရင်ဘာလဲနာမ်ဖြစ်တယ်ဩဒါကြောင့်ဝိညာဉ်ဖြစ်ရင်ဖြစ်တယ်ဝိညာဉ်ဖြစ်ရင်နာမ်ဖြစ်တယ်ဆိုတော့ဒီတရားမှာလည်းဖြစ်တယ်ဆိုရှိဒီတရားမှာခါကြလိုက်နာမရူပပြုဆိုတာကလာရနော်နာမ်ဖြစ်ရင်ကလာရနော်နာမ်ဖြစ်ရင်ဒါကြောင့်ဒီမှာအဖြစ်လေးရှိတယ်ဆိုလို့ရှိဒီကမှာဒါကြောင့်ဒီတရားတွေမှာအနိစ္စနဲ့အနတ္တပဲရှိဒုက္ခလည်းဒီထက်ကျောင်းမှကြတယ်ဒါကြောင့်ဒီတရားတစ်ခုတည်းမှာအနိစ္စဒုက္ခအနတ္တမှာတပါပုဂ္ဂိုလ်တ attva ပါသေးတယ်သာလို့လာကြတော့ဒီအောင်လည်းနိုင်လို့မဟုတ်ပါဘူးအနိစ္စဒုက္ခအနတ္တဒီအောင်ဘောကြဘာမှလည်းရှင်းနေတော့ဒါအကုန်လုံးခင်ဗျားတို့ဒီခန္ဓာကြီးကဒီခန္ဓာကြီးနဲ့နေကြတာပဲနေကြတော့ခင်ဗျားတို့ဒီဘာကိုရမနေပါလားဒီဘာအောင်ရမနေပါလားဆိုလို့ရှိရင်ဘယ်နဲ့ဆိုရဒီဟာရင်းနဲ့အသက်ရှင်နေမိဘဒုက္ခမကြဘူးဒါရင်းနဲ့ခဏမရတာရောဒီဟာရင်းနဲ့ခဏမရတာခင်ဗျားတို့ကမှဆိုအမိဘဒုက္ခမကြမှာတော့ဘာမှမရှိဘူးဒါရောကြထားတော့မှာမကူစားမှာဒုက္ခအကုသိုလ်မရှိတဲ့မိစ္ဆာဒုက္ခအနတ္တဘိုးလို့ဘုရားသိထားတော့ကိုယ်ခန္ဓာရဲ့လို့ဆိုတာမှရှားပြီးရဲ့ဒါတွေ့တယ်ဒီလိုမျိုးခါလာတဲ့ကုသိုလ်ကလေးတွေကုသိုလ်ကလေးတွေနေတာဆိုတာနာမည်ဆိုလည်းကုသိုလ်နာဘာကြတာလာရမှာဆိုတော့ကုသိုလ်မရှိနာမှာဟောဒါဖတ်တာဆိုတော့ကုသိုလ်ဖတ်တာချမ်းလို့ဝေဒနာချမ်းလို့သနာချမ်းလို့ဒီကနေ့မျိုးလားမြတ်တော်ကလည်းဒီပြင်းရင်ဒီဖြစ်တယ်ဒီဖြစ်ရင်ဒီဖြစ်တယ်ဆိုတော့သူ့ဖြစ်ပြီးလို့ရှိတယ်နောက်ဆုံးကြလိုက်တော့သူ့မှာလည်းဖြစ်ဖြစ်သူ့မှာအကုန်ဖြစ်ဖြစ်ပြီးရှိဒါကြောင့်တစ်ခုတစ်ခုမှာယောက်ျားတွေလားမိန်းမတွေလားဆိုတော့ဟောတယ်မှာကြောက်ရှင်နေတယ်အနိစ္စဒုက္ခမတ္တဒါနဲ့ကြောက်ရှင်နေရတယ်ဒါကြဒါနဲ့ကြောက်ရှင်နေတယ်အနိစ္စဒုက္ခမတ္တကြီးကတော့သွားကြတဲ့အချိန်ကခင်ဗျားတို့မှာပုဂ္ဂိုလ်တ attva မခံဘူးနာတူတရားရောနာတူရောရှိနေတယ်ဘောကြအဲ့ဒါကြောင့်ဘုရားရှင်ကရမကြီးကဆက်ဆက်နောက်ဆုံးနဲ့ခင်ဗျားတို့ပြိဿမျိုးကဆုံးရတဲ့ပုဂ္ဂိုလ်ကြတော့ဧဝမေတ္တာကိလေသာဒုက္ခဆန္ဒကအကုန်ဒုက္ခရှိပြီအကုန်အိဋ္ဌရှိပြီအကုန်အနတ္တဆိုတော့ပုဂ္ဂိုလ်ကတော့ပါရဲ့အဲ့ဒီဟာမတားဟောမှာဒါကသူနဲ့ဒိဋ္ဌိစထုတ်ပြီးပြည့်စုံကြဘာကြသိအောင်ကြတာဒါပေါ်လာတယ်မိစ္ဆာဒုက္ခမတ္တကအနိစ္စပေါ်လာတယ်ဆိုရင်ဟုတ်တာဒုက္ခပေါ်လာတယ်ဆိုအနတ္တပေါ်လာတယ်ဒီလိုသိကြတော့ငါလည်းမရှိဘူး
ဟုတ်လားဒီလိုရှိမဟုတ်တဲ့ကမှဒါပါလို့နောက်ပေါ်မှာလည်းဒါပါလို့နောက်ပေါ်မှာလည်းပြောမှာလေဘယ်လိုយ៉ាងကြတာလဲဆိုတော့အနိစ္စချုပ်တယ်ဒုက္ခချုပ်တယ်အနတ္တချုပ်တယ်ဘာကြောင့်မရှိတာအိဒါနဲ့ဒီကရမမိကံလည်းပြောကြတယ်ကြသေးလားဒီကရမိကံလည်းပြောကြတယ်မိကံလည်းဆိုလာတော့နေတယ်ဆိုလည်းပြောကြမအကျဉ်းနဲ့နေတော့ဘဝအကျဉ်းနဲ့နေလည်းမမင်းနဲ့လာတော့နေကြတယ်ဒီကမှသိကြတယ်ဒီလိုအဲ့ဒါဘယ်နဲ့ငါဖြစ်ရှင်နောက်ဘဝလူဖြစ်ရှင်ဆိုတာကဇာနန်းနဲ့လူကပြောမလားတတိယဝိရကြီးဖြစ်ရှင်နေတဲ့ကငတ်တာကိုနားမလို့လူဖြစ်ရှင်နတ်ဖြစ်ရှင်ဇမာဖြစ်ရှင်ဆိုတာကအနိစ္စဒုက္ခငတ်တာစိတ်တောင်းရမှာလားဒီတောင်းစားပြီးထားရမှာလားနေတော့ဒီလိုဒီတမ်းမှန်တယ်တမ်းဖြစ်ကြတယ်မင်းတို့မှနေတော့တမ်းမှာမတမ်းဘူးလားအဲ့ဒီကနေလည်းနည်းနည်းဆိုလို့ဒီစိတ်ကြီးကြောင်းမှာဒါကငါကိုကြားတယ်ဆိုရင်ဒီတော့ဆက်မလာဘူးလားမခံလို့ရင်းနေတယ်ဆိုရင်ဒီတမ်းတော့ဘူးလားအဲ့ဒီမျိုးတမ်းမှမလို့ဖြစ်အဲ့တော့လူတွေလည်းအနိစ္စဒုက္ခအနတ္တတွေဆက်ဆက်ကြတာလားဒီလိုဆက်သွားတာသိတယ်မှာလောကကြီးထဲမှာပြန်အနိစ္စဒုက္ခအနတ္တပါရှိပါလားလောကပြင်ထဲမှာနိစ္စဒုက္ခအနတ္တရှိနေဒီကမှကြောင်းတယ်ဒါလောကကြီးမဟုတ်လားဓမ္မလောကရောမရှိဘူးဒါဖြင့်ဒီလောကလောကတရာဆိုတော့လောကမလောလောကုတ္တရာဆိုတာကလောကဒါပေမဲ့လောကုတ္တရာတဲ့ကြီးမှပါရင်ခင်ဗျားတို့မိစ္ဆာဒုက္ခအတ္တအနတ္တရလောကုတ္တရာကမသိနိုင်ဘူးလမ်းနေရမယ်ဒါဒီကမှလည်းမိစ္ဆာဒုက္ခအနတ္တကိုဘာဖြစ်လို့ခင်ဗျားတို့ကမိစ္ဆာအနတ္တရလောက်တာလဲဒီဘုရားစတယ်လို့ဗျာကျန်လားဒါကမလို့ပါဘူးဘုရားကလည်းလူရမှာကဖြစ်နေတာဒီမိစ္ဆာဒုက္ခအနတ္တဆိုတော့ဒီပြိဿယုကကြီးမရှင်းဘူးပေါ့ဗျာဒါကြောင့်ပြိဿယုကရှင်းမှဒုတိယကျိန်းမှာဆိုတာကိုပြောတာဒီကလည်းဘုရားလည်းပြောတယ်နဲ့ရှင်းမပြီးတော့ပါဘူးခင်ဗျားတို့တကယ်တည်းနဲ့ပဲခဏအန္တရာယ်ရှင်းရတဲ့
ဘုရားရှိခိုးတဲ့ဆိုရုံနေတဲ့ပြိဿကမိကနဲ့ဆိုဆွားဘယ်ကြဒါမျိုးကဘာလို့ပေါ်လာလားဖြစ်ပြတယ်။နာဝိညာဉ်ပေါ်လဲနာဟုတ်ပေါ်ကာရဏပေါ်ဟတ္တပေါ်ဝေဒနာပေါ်သမာပေါ်ဥရံပေါ်သံပေါ်နောက်တစ်ခါတရားမပြန်ဆက်ရံလို့ဖြစ်ပြတာဆက်။ဘာကြ။ဒါနဲ့ဒီစဒီဆုံးပေါ်ကြလိုက်ဆို။ဒါကြောင့်ဘုရားကမင်းကအတိအမှန်သာပြိဿကနာအနိစ္စံဆိုအတိတ်ကလည်းအနိစ္စပဲကွာ။ဒီလိုအနိစ္စပဲပြိဿကနာနောက်ရခန္ဓာရအောင်လဲ။ဒီဘာဖြစ်လို့အနိစ္စခင်ဗျားတို့ကအရေးကြီးရှိတိုင်းနေကြတာလဲ။ဟုတ်လား။အားလို့ဆိုရှင်းလားရှင်းရမယ်ခွာအဝိဇ္ဇာမျိုးလုံးသိနေလို့ခွာရှင်းလိုက်ကြလားဒီမျိုးလုံးဆင်းလာတာကိုဘုရားစားပြီးပြောနေတယ်ကျွန်တော်တို့ဒါမျိုးကိုကြီးပြဆက်ပြီးတော့ဒီမှာကိုဟေတာဆက်ပြီးလေပြန်မယ်ဒါကမကြည့်နိုင်ဘူးနားမလည်အောင်ပြောနေရတယ်ဘောရမကြီးဘောရမလားအဲ့လိုက်ဆိုရပါတယ်ဆိုတာသိလားခင်ဗျာအဲ့တော့ဘုရားဘုန်းကြီးတို့ကတဏှာတော့စားတော့များဆိုတာအဲ့ဒီတော့ဇာဝကရှိကြဟောတာမိစ္ဆာဒုက္ခနာတရှိခိုင်းတယ်ခိုင်းလာတယ်မာဒနာလည်းကမဲနေနဲ့ကွာရှိတာမဲနေနဲ့ပြောရလားပြောတာလည်းဒီကသတိလေးမြင်ထားတာတော့မြေလုံးနဲ့မြင်ဆက်ဖြစ်အဲ့ဒါလေးကျတော့ဒီကမြင်တဲ့နဲ့သိကြရှိလိုက်တာရှိလိုက်တာတဲ့ရှိလိုက်တော့ဒီကမိစ္ဆာရုံတာဒီကဒုက္ခမရှိဘူးလားဒီကမတ္တမရှိဘူးဒီကမေတ္တာကဆိုဒီကတန်းကြီးလာရဲ့ဒီကဒုက္ခခံရတဲ့ဆိုဒုက္ခရှိပြီးဖြစ်ဖြစ်ဒုက္ခရှိပြီးဖြစ်တယ်ဆိုတော့ဒီဒုက္ခရှိတဲ့ပုဂ္ဂိုလ်ပေါ်တော့ဒုက္ခရှိတဲ့ကိုမြင်မှာလားဒုက္ခဖြစ်တဲ့ကိုမြင်မှာဘူးဒုက္ခဖြစ်တဲ့ကိုမြင်ကြရင်လည်းကျင်းနေပြီခဏလည်းကြောက်လည်းမြင်လို့ကြားအောင်လားဒါကြောင့်ဖြစ်ခိုင်းဝိညာဉ်ကမသိနိုင်ကြတာဒါကြောင့်တရားကဇာဝကနာပမာဒသဇာဝကရှိကြနာပမာဒကမေ့နေတယ်အချိန်မှမရမှာသဘာဝနဲ့မှာပဲဒါကြောင့်ဒီဝိညာဉ်ပေါ်လို့ရှိကြရနာလို့ဝိညာဉ်လို့ပေါ်လာတယ်နာရောသင်္ခါရလို့ပေါ်တယ်ဒါလို့ဒီကဖြစ်ဖြစ်ဆိုတော့ဒီကဘာဖြစ်လဲဒီမြတ်ကတားလိုက်တော့ဒါလိုလာရဲ့မလာတော့ဒီကအနိစ္စဒုက္ခအနတ္တကိုဆံသိမ်းဇာတိကဒီကတန်ခါကျင်းတဲ့ဇာတိကမရဏလာရဲ့ဒါကြောင့်ဒီပုဂ္ဂိုလ်ရှိတဲ့ပုဂ္ဂိုလ်ကိုလို့ရှိရင်ဇာတိကမရဏကိုမြင်အောင်မှာအပေဇာတိမြင်လားမရောဇာတိဒုက္ခဇာတိဒါလည်းမြင်ကြမှာဘူးဒီကရောမလို့မြင်မှာမလားအဲ့ဒါဒီလိုရှိတဲ့ပုဂ္ဂိုလ်တိုင်းဒီလိုဝင်ဒီဥစ္စာတွေကကုန်ချုပ်ပြီးတော့အနာဂတ်တွေရှိသေးတယ်မရှိတော့ဒီဥစ္စာတွေဒီဒုက္ခတွေကိုမြင်ပြီးတာကဒီဒုက္ခအနိစ္စဖြစ်ရဒုက္ခဖြစ်ရဒါမြင်လို့ရမရှိတဲ့ပုဂ္ဂိုလ်ကဒီလိုတော့ကျင်းနေတယ်အဲ့ဒီကြတော့ကျင်းနေတယ်ဘာကြဘုရားကမဲ့တယ်အဲ့ဒါဘာသာကိုဒီမာသမာဓိကဘုရားရဲ့ဘာသာဝဒနာရှိရမာမာဓိကမဲ့နေနဲ့အကျဉ်းများတော့ပါရဲ့မှားတယ်မှားတယ်ဆိုတော့လည်းရှိကြပါလားဒါကြောင့်ရှိကြတယ်ဆိုလို့ရှိရင်ခင်ဗျားတို့ဟာဒီလိုတော့မဖြစ်ဘူးမကြည့်လို့ခင်ဗျားတို့မိစ္ဆာပရိသေရှိရင်သမာဓိတွေမှတ်ထားတာဒီမရှိရမရှိရင်ရှိရင်မရှိရင်ရှိရင်ဒါလည်းမရှိရှင်းပြပါဦးမကျွန်တော်တို့ဒီနေ့ပါဠိသေးတွေဟောတာဘယ်လိုပြောရဲဒီလိုမျိုးလုံးလုံးနဲ့သမားတော့ဒါမရှိတဲ့ပုဂ္ဂိုလ်ကြတော့ဝါဒနာတော့ရှိမိစ္ဆာပရိသေရှင်းဖြစ်ဒါမျိုးကစိတ်မျိုးတစ်ခုငါးခု၆ခုရှိတဲ့စိတ်မျိုးမြင်တယ်ဆိုလို့ရှိရင်ရေပြင်းနေတာဟာမလားလေကျန်လို့ရှိရင်လည်းငြိမ်းချမ်းဆိုတော့ဆင်းရဲကြတာဟာဥပဒါမဖြစ်ဘူးလားမရလားဥပဒါကလည်းပြောနေရောက်ကြလည်းပြောရတယ်ဒါကလည်းဒီကောင်ဖြစ်တယ်ကောင်းပြီလားဆိုရင်ဟုတ်လားဒီကမြင်တယ်အမျိုးကျင်တယ်ပြောကြတယ်အားထုတ်တယ်ကောင်းဖြစ်ဘူးလားကဲ
မလဲကမ္မဝါဒဆရာကြီးဆိုတော့သာတိပြောတာသာတိပြောဟာလေကမှုရမယ်ဒီဘဝဖြစ်ကြည့်တယ်မပြေဘူးဘူးတော့ပြေရင်ဒီလမ်းကောင်းလို့ဟာလားမပြေရင်လည်းဒီကံကြီးရဲ့ပြေတော့ပြေရဘာလို့ကြံကမလာရလားသာသာရကာမကဘာလို့ဒါလည်းကိုကြတာဒါလည်းဆုံးရင်းနေတယ်ဒီကနေဒီကနေရှိတော့ပုံမှန်ဖြစ်ဖြစ်တယ်ဆိုဒီကအတန်းကြီးလာပဲဆိုတော့ဒီဟာတွေဒီဟာတွေကြံကမြင်လာလို့ဒီဇာတ်တတ်ပြီဗျာဇာတ်ရှိကြနာမရကမလို့နေဆိုတော့ဒီကနေပြတာလို့ကျင်းမလားဒါကြောင့်မိစ္ဆာလေးကဒီပင်တော်သုံးကြောင်းနဲ့ဆံရမဆက်ပြဆက်သမာဓိကကြတော့ဒါလေးကြားပြမြင်လိုက်တာအချင်းတော်ဖြစ်ဖြစ်ဘယ်မှာမြင်လို့ကြတာလားဒါလည်းဒီလိုဆက်ပါလိမ့်ဒီကြလေးလားသိရတဲ့ကြတော့ဒီကြရှိသေးတယ်ဘာလို့ကြတော့ဒါတွေအနိစ္စဒုက္ခအနတ္တပြဘာတွေကြတာဒီအနိစ္စဒုက္ခအနတ္တခြေလုံးရှိတယ်ဆိုတော့အနိစ္စဒုက္ခအနတ္တဆံပါလေလာလို့မနာတော့အနိစ္စဒုက္ခအနတ္တမသိဘူးဒါကြောင့်အနိစ္စအဆုံးမှာအနိစ္စဒုက္ခဒုက္ခဆုံးရင်ဒုက္ခနိစ္စအနတ္တဆုံးမှာအနတ္တနိစ္စမရှိဘူးလားအတုကဆုံးမှာဥပ္ပနိစ္စမရှိဘူးလားရှိတဲ့ပုဂ္ဂိုလ်ကနိစ္စမရှိမရှိတဲ့ပုဂ္ဂိုလ်ကဒုက္ခကြီးကိုလည်းမလို့ယူကြဒါကြောင့်လည်းဒီလိုမျိုးကြီးကဇာယကနာပနာရခဇာယကဆိုတာဘာလို့သိကြနာပနာရခကမလို့ကြဘူးသိကြမလို့ကြဘူးဘောကြသိကြမလို့ကြဘူးသိရင်သာပြောမယ်လို့ကများမရှိရင်တို့ရမလားဒီကနေ့တို့ရမလားမရှိရင်လာတယ်သိရင်ဘာလို့ဒီစိတ်ကလေးဟာအာရုံအာရမတို့ကြာလို့အင်းကြီးတယ်ဒါဒီကနေ့တို့ဒီကနေ့မျိုးကြာရမှာမှားခဲ့ပြီဆိုတော့ဟုတ်လေကျန်တယ်ဒီနာနဲ့ဒါတော့ကျွန်တော်တို့ကဘယ်နဲ့ဒီတော့နေရရတယ်ဆရာတွေကပြင်လို့ကြတယ်ဘာကြလဲအဲ့ဒါဒီပုဂ္ဂိုလ်ကအခုယနေ့ဟောတဲ့ဘုရားရှင်မောင်ဆက်ခဏလေးကိုမှားတာကိုမလို့ရှိဘူးဟုတ်လားမလို့မရမှာတော့မှဘယ်ရှင်မရမှာမလို့ဘူးလို့ရှင်မရဘာကြဘယ်ရှင်မရဒီဟာလည်းမဟုတ်ဘူးရှင်မရတာလည်းစောင့်ကြည့်ကြည့်တာဘယ်ရှင်ကြီးဖြစ်နေကြည့်အဲဒီအချိန်မှာသိတာသူပြည့်ရတဲ့ခါရတယ်မဟုတ်ဘူးအဲ့ဒါဘာမှမထောင်လို့တုံးဆိုတာကိုရေးကြည့်လားဟောင်းခဏလေးကမှထောင်ဘာမှမထောင်တော့ဟောင်းခဏလေးကဘာလို့လဲနာရနာတော့နာမလေးပြောလို့ဆံလားဒီကြမလို့ကြမှာဒါကမှတော့ဘယ်နဲ့ပါလဲဒီကြမလို့ကြမှာကိုဘာကြီးရမှာလဲမင်းကြီးနဲ့ခင်ဗျားတို့စိတ်ကိုခင်ဗျားတို့ရှိပထမစိတ်ကိုဒုတိယနာမည်ရှိပြီပထမစိတ်ကိုအဲ့ဒါနောက်စိတ်ကိုလာလို့လားမနာတော့ဘူးဆိုနောက်စိတ်ကိုမလာတော့ဒုက္ခတွေမလာတော့အနိစ္စတွေအနတ္တတွေမနာတော့ဘူးအနိစ္စတွေမရှိဘူးဒုက္ခတွေမရှိဘူးအနတ္တတွေမရှိဘူးဆိုတော့အနိစ္စတွေကမတတ်စိတ်ကအနာရှိရင်အပါပဲအနာပြောက်ရင်အနာရှိရင်ဒုက္ခအနာပြောက်ရင်ဒုက္ခဘာလို့ဒီနာကိုပြောက်ကြတော့ဘာလို့ပြောမှာလဲဘာလို့ဒုက္ခတွေလဲဒုက္ခတွေဘာလို့ပြောက်ကြတော့ဒီညာမတွေပါတော့ဒုက္ခတွေဘာလို့လဲလားဘာဒုက္ခတွေဘာဒုက္ခတွေဒုက္ခတွေဘာမြင်ရတဲ့ဒုက္ခဒါရှိတဲ့ပုဂ္ဂိုလ်မှာမြင်ရတဲ့ဒုက္ခပြောင်းမရှိတဲ့ပုဂ္ဂိုလ်နော်ဘာကြောင့်လဲဒီဟောတာသိလားဒီလိုကံမနာရတော့ဆိုစလုံးလို့ဘာလာလို့ဒီကြမလို့ကြမယ်ဘယ်ကြည့်ရမှာလဲဒီဘကနာဆိုတာဘာလဲတဲ့စိတ်ကိုကြည့်ဒီဘကနာဆိုတာပထမစိတ်ကိုဒီလိုဆိုမှကြောင်ရှိပထမစိတ်ကိုဒီလိုဆိုမှကြောင်ရှိဆိုလို့ဒီလိုစိတ်ကမြန်ပါလားမပါဘူးလားပထမစိတ်မရှိပါဘူးဒီလိုစိတ်ကမသိဘူးလားဒီလိုဒီလိုကပြောတော့စိတ်ကဒုက္ခတည်းဖြစ်တဲ့ဒုက္ခတည်းဒီလိုကနောက်စိတ်ကမလာတာကတမျိုးရစိတ်ဒါတွေလုံးဝ
ထုတ်တယ်ဒီညာအစားဖေးတာကဒီရတဲ့ကိစ္စပေါ်တာလုံးဝလားဘယ်လိုလုပ်လို့ကြကြဘူး